မင်္ဂလာပါခင်ဗျာအခုချိန်ရစပြီး2024ခုနှစ်ဇူလိုင်လ29ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုစတင်တင်ပြပေးပါတော့မယ်ပထမအဆုံးအနေနဲ့စေဝါကုသမှုကိုအချိန်နဲ့တပြေးညီမရရှိခဲ့တဲ့ပြင်တရက်ချင်းတောင်တွင်၌နိုင်ငံရေးအကျဉ်းသားကိုညီညီကြာဆုံးခဲ့တဲ့သတင်းကိုတင်ပြပေးတော့မှာဖြစ်ပါတယ်ဇူလိုင်လ29ရက်နေ့မနက်ခင်းအစောပိုင်းချိန်တိုင်း2022ခုနှစ်နိုဝင်ဘာလ16ရက်နေ့ကအကြံဖတ်ပုံမှာ52ကကြီး51ခငယ်တို့ဖြင့်2022နှစ်ဖြင့်မတရားအပြစ်ပေးခြင်းခံရရတဲ့အသက်39နှစ်အရွယ်နိုင်ငံရေးကျဉ်းသားကိုညီညီဟာတရားထောင်တွင်၌သွေးရောဂါဝေဒနာကိုခံစားခဲ့ရ၍ကြာဆုံးသွားခဲ့ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံသားရေးကျဉ်းသားများကိုရန် PPNM ကထုတ်ပြန်ထားပါတယ်။ဇူလိုင်လ26ရက်နေ့ညခင်းချိန်မှာကိုညီညီသွေးရောဂါခံစားရ၍အရေးပေါ်ဆေးဝါးကုသမှုပေးရန်ထောင်တောင်ဝန်ခံများထံနိုင်ငံရေးအကျဉ်းသားများမှအကူအညီတောင်းခံခဲ့ကြတော့လေတနားရီကျော်ကြာမှသာအချင်းဦးစည်းဝန်ထမ်းများမှအကျဉ်းသားဆေးမှုတအုပ်ကိုလာရောက်ပို့ဆောင်၍ကြည့်ရှုစစ်ဆေးခံရရင်သွေးပေါင်ချိန်မှာအပေါ်သွေး240အောက်သွေး140အထိရှိခဲ့ကြောင်းသိရှိရပါတယ်ထို့ကဲ့သို့သွေးပေါင်ချိန်အရန်တက်လာချိန်တွင်ပြင်ပဆေးရုံတို့အချိန်နှင့်တပြေးညီပို့ဆောင်၍လိုအပ်သည့်ဆေးဝါးကုစားဆောင်ရှောက်မှုများပေးရမည်ဖြစ်တော့လေညအချိန်ဖြစ်သည်ကိုအကြောင်းပြပြီးအစစ်စစ်တရင်ပေးပို့နေရသည်ဟုဆိုကအပြင်သို့လာရောက်ခေါ်ထုတ်ချိန်အချိန်တနားရီခွဲကျော်ကြာမြင့်ခဲ့ပြီးနောက်ကြသည့်အတွက်ကြောင့်နိုင်ငံရေးအကျဉ်းသားဖြစ်သူကိုညီညီကြာဆုံးခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်လက်ရှိတရက်ထောင်မှာထောင်ဆရာဝန်ငိမ့်ညံ့ကျော်တာဝန်ထမ်းဆောင်လျက်ရှိပြီးကိုကြီးကြီးနေထိုင်ရသည့်အဆောင်ကိုအဆောင်မှုနိုင်လေအုပ်ချုပ်၍ထောင်ပိုင်းညွန့်ပုံဝင်မှာဥဆောင်ကုတ်ကဲလျက်ရှိကြောင်းသိရှိထားရသည့်အတွက်နိုင်ငံရေးကျင်းသားကိုကြီးကြီးထောင်တွင်းအချိန်နှင့်တပြေးညီစေဝါကုသဆောင်ရှောက်ခွင့်မရ၏ကြာဆုံးခဲ့ရမှုအပေါ်ပြည်သူအစိုးရတက်ရောက်လာချိန်တွင်တေချာပေါက်တာဝန်ခံရမည်ဖြစ်ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကိုရက် PPNM နေဖြင့်အသိပေးထုတ်ပြန်ထားပါရခင်ဗျာဆက်လက်တင်ပြပေးမှာကတော့မိုးသည်ထန်စွာရွာသွန်းမှုကြောင့်မူကျော်ခရိုင်ဒေသခံပြည်သူများ၏နေအိမ်များရေမြုပ်ပျက်စီးသွားတဲ့တွေ့ရင်ပဲဖြစ်ပါတယ်။ဇူလိုင်လ23ရက်နေ့မှာစတင်၍ယနေ့အချိန်ထိအဆက်မပြတ်မိုးသည်ထန်စွာရွာသွန်းမှုကြောင့်မူကျော်ခရိုင်လူသောမြို့နယ်မြောက်ပိုင်းနှင့်တောင်ပိုင်းရှိကြီးရွာအုပ်စု12ဆုအတွင်းရှိဒေသခံပြည်သူများ၏နေအိမ်များစပါးနှင့်အခြားသီးနှံစိုက်မြုပ်ဝင်များရေနစ်မြုပ်ပျက်စီးဆုံးရှုံးမှုများရှိသည့်အပြင်ခရီးသွားလာရေးအတွက်အခက်အခဲများစွာနဲ့ရင်ဆိုင်နေရကြောင်း KNU မူကျော်သတင်းဌာနမှဖော်ပြထားပါတယ်။ဒီနေ့ရေကြီးတာအရင်နှစ်ကထက်ရေပိုကြီးပြီးမထင်မှတ်ထားသည့်အတွက်ကြိုတင်ပြင်ဆင်မှုမလုပ်ထားလို့ရင်းနှီးမျိုးပျက်စီးဆုံးရှုံးကုန်တယ်လို့သိရှိရပါတယ်။ဒီနေ့ရေကြီးတာက2018ခုနှစ်တုန်းကလောက်ရှိပါတယ်။ကြားနေတွေမိုးရွာနေတယ်။အဲ့ဒါကြောင့်မို့ကျွန်တော်တို့ဘာတခုမှကြိုတင်ပြင်ဆင်မှုမလုပ်ထားဘူး။ဒါပေမဲ့ဒီနေ့ရေကြီးတာက1999ခုနှစ်တုန်းကလောက်မရှိဘူးလို့အခြားရေပေးတဲ့ပြည်သူအချို့ကဆိုထားကြောင်းသိရှိရပါတယ်ခင်ဗျာ။စစ်ကောင်စီစစ်ကြောင်းနှစ်ကြောင်းရဲ့အကြမ်းဖက်လို့ရကြောင်းပြည်သူ၃ဦးသေဆုံးပြီး၃ဦးဒဏ်ရာရက82လုံးပျက်စီးခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးသွားပါမယ်။စကိုင်းတိုင်းကံပလူမျိုးနဲ့တရက်ကောင်းရွာနဲ့တပြေးသွားရာတို့တွင်စစ်ကောင်စီစစ်ကြောင်းနှစ်ခုရဲ့အကြမ်းဖက်လို့ရများကြောင်းပြည်သူ၃ဦးသေဆုံးခဲ့ပြီးနောက်၃ဦးဒဏ်ရာရက82လုံးပျက်စီးခဲ့တယ်လို့ကျောလာကံပလူတက်ကြွလှုပ်ရှားသူများအဖွဲ့ကတင်ပြထုတ်ပြန်ထားပါတယ်။ဇူလိုင်လ25ရက်နေ့မနက်7:20ကတရက်ကောင်းရွာကို63336တကရတက်မှထွက်လာတဲ့စစ်ကောင်စီနဲ့ပြူ120ခန်းမှာစစ်ကြောင်းတို့ဝင်ရောက်လာပြီးဒရုန်းနဲ့ဘုံကျဲချတိုက်ခိုက်ခဲ့တာကြောင့်အသက်85နှစ်အရွယ်အမျိုးသမီးတအူးနဲ့55နှစ်အရွယ်သားဖြစ်သူတို့သေဆုံးက42နှစ်အရွယ်သမီးဖြစ်သူမှာအရေးပေါ်ဆေးကုသမှုခံနေရတယ်လို့သိရှိရပါတယ်။အလားတူမနက်7:00ခွဲခန့်အချိန်မှာဇီးကုန်းတကြဆက်မှထွက်လာတဲ့စစ်ကောင်စီနဲ့ပြူ60ခန်းဟာတပြေးသွားရောကို60မမဖြစ်ပစ်ခတ်ခဲ့တာကြောင့်အသက်62နှစ်အရွယ်မျိုးသားတအူးထိမှန်သေဆုံးခဲ့ပြီးအသက်58နှစ်နဲ့59နှစ်အရွယ်မျိုးသားဒရရခဲ့တယ်လို့ဆိုထားပါတယ်။ဒါအပြင်ဇူလိုင်လ25ရက်နေ့ကတရက်ကောင်းရွာမှာတညအိတ်တက်ဆွဲခဲ့တဲ့စစ်ကောင်စီစစ်ကြောင်းဟာနောက်တနေ့မနက်8:45မိနစ်ချိန်တွင်ပြည်သူပိုင်နေအိမ်များကိုဖောက်ထင်းဝင်ရောက်မှွေနောက်ခိုးယူခဲ့ပြီးမိရှို့ဖျက်ဆီးခဲ့တာကြောင့်နေအိမ်82လုံးမီးတောင်ပျက်စီးခဲ့ရတယ်လို့သိရှိရပါတယ်။၎င်းစစ်ကြောင်းဟာတရက်ကောင်းကနေရောရှာရွာထိုမတဆင်ရှမ်းတက်ရွာကိုဝင်ရောက်လာခဲ့ကတညအိတ်တက်ဆွဲခဲ့ပြီးဇူလိုင်လ28ရက်နေ့မနက်8:00ခွဲခန့်အချိန်မှာရှမ်းတက်ရွာမှာပြည်သူပိုင်နေအိမ်များကိုလည်းမိရှို့ဖျက်ဆီးခဲ့ကမင်းနှုံတော်ရကျောင်းဘက်ကိုပြန်လည်ရောက်ရှိနေတယ်လို့သိရှိရပါတယ်ခင်ဗျာအခုတင်ပြပေးမှာကတော့တိန်ဒီမှာအရက်သားတွေကိုဦးတည်ပြီးစစ်ကောက်စီလေကြောင်းတိုက်ခိုက်မှုကြောင့်ကလေးအပါဝင်မိသားစု၃ဦးသေဆုံးကကလေးမိခင်၆ယောက်ပြတ်သွားတဲ့တဲ့ရင်ကိုတင်ပြပေးသွားမှာဖြစ်ပါတယ်ဇူလိုင်လ28ရက်နေ့မနက်7:00ကျော်အချိန်တွင်ရှမ်းပြည်မြောက်ပိုင်းတိန်ဒီမြို့မှာစစ်ကောက်စီကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲရက်ွက်လေးကမူဆယ်နဲ့ကွာလုံလန်းကွဲကိုပေါင်900ပုံနှလုံးကျဲချခဲ့တာကြောင့်ချွေတိန်ဒီကားဂိတ်အိမ်ကိုပုံကြသဖြင့်မိသားစု9ယောက်ထဲကကလေးငယ်တဦးအပါဝင်၃ဦးသေဆုံးခဲ့ပြီးကလေးမိခင်ဖြစ်သူ၆ယောက်ပြတ်တရာရရှိခဲ့တယ်လို့ဒေသတရင်အရေးမြစ်တွေကသိရှိရပါတယ်ဘုံကြောင်တချို့အိမ်တွေအတွင်းရေကန်ကဲ့သို့တွေးနေဖြစ်ပေါ်ခဲ့သလိုအိမ်တွေပြိုကျပျက်စီးခဲ့ရပြီးဆိုင်ကယ်တွေမီးလောင်ပျက်စီးခဲ့တယ်လို့သိရှိရပါတယ်။ဇူလိုင်လ25ရက်နေ့ကလည်းမြေပဲကုန်းရက်ကွက်ကအရက်သားအိမ်တွေကိုလေရင်ပေါ်ကနေဆက်တနက်နဲ့ပြစ်လို့အိမ်တော်တော်များများပျက်စီးခဲ့ရပြီးစစ်ကောင်စီဟာပြည်သူတွေညအိမ်ချိန်မှာစစ်ပြမှတ်မဟုတ်တဲ့လူနေရက်ကွက်တွေကိုပြစ်မှတ်ထားပြီးပုံကျဲဆက်တနက်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။
ခုနောက်ဆုံးအနေနဲ့ဘူးတလီမြို့နယ်မှာဘက္ကဒရဲဘော်၃ဦးကြာဆုံးခြင်းတစ်နှစ်ပြည့်အထိမ်းအမှတ်ဆေးအာဏာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားမှုပြုလုပ်တဲ့တရိမ်မဲတင်ပြသွားမှာဖြစ်ပါတယ်။ဇူလိုင်လ28ရက်နေ့မှာဘူးတလီမြို့နယ်မှာဘူးတလီမြို့နယ်ကျောင်းသားများတမကဘက္ကဒများအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌရဲဘော်ကျော်ဝင်းသံဒုဥက္ကဋ္ဌရဲဘော်ကျေစင်ငင်းချန်နဲ့တရိမ်ပြန်ကြားရေးမှူးရဲဘော်သူတနေတို့ကြာဆုံးခြင်းတစ်နှစ်ပြည့်အထိမ်းအမှတ်ဆေးအာဏာရှင်စနစ်ဆန့်ကျင်ရေးလှုပ်ရှားမှုတရက်ကိုပြုလုပ်ခဲ့ကြကြောင်းသိရှိရပါတယ်။2023ခုနှစ်ဇူလိုင်လ28ရက်နေ့နံနက်ပိုင်းမှာဘူးတလီမြို့နယ်ကျောင်းသားများတမကဘက္ကဒများအဖွဲ့ချုပ်ရဲ့ရုံးကန်းကိုအင်အားအလုံးရဲနဲ့အကြံဖက်စစ်တပ်ကဝေရောက်စီးနေမိရှုပြီးဘက္ကဒရဲဘော်၃ဦးကိုရဲဆက်ဆက်တပ်ဖြတ်ခဲ့ခြင်းကြောင့်ကြာဆုံးခဲ့ရတာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောင်မင်းစစ်သွင်းနဲ့ Harshal တို့ကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်ဇော်တဲလူနေပါ။